เจตุรอရှင်เอกมหาปณิฏฐโมกุเสียรพระญาติมราบุรามิโอมิงลายิตาธรรมอยู่นี้บ่ด้วยเนเสลีเยตละ65ขุนนี้ไนโหจาสงมารมุอตอลุไม้เนลุเหลมาคွဲจาบုံเตยรอดาเพิ่นลุไม้เนแลขันธ์5บาเวสสะปิสสยาติงคาราจองวิญญาณายุตตะลานะภัตตะเวรณาဖြစ်တာ လူလိမ်မှာလဲအဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်ဏယုတ်သလနာဖတ်တာဝေဒနာဖြစ်တာပဲ။ပရမမူလဘုရားအတိတ်အကြောင်းချက်ပုံကတော့ဖြင့်အာလုံးကရမတွေသိတဲ့အချိန်မထူးပါဘူး။ထူးတယ်လား။အတိတ်အကြောင်းချက်ပုံကရမတွေမနေ့ကပြောတဲ့အချိန်လူမိုက်မှာလဲအဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်ဏယုတ်သလနာဖတ်တာဝေဒနာဖြစ်သည်။ လူလိမ်မှာလဲဝိဇ္ဇာပစ္စယသင်္ခါရကြောင့်ဝိညာဉ်ဏယုတ်သလနာဖတ်တာဝေဒနာဖြစ်သည်ထူးကြသေးရဲ့မထူးပါဘူးတဲ့ဒါကြောင့်အလယ်ပိုင်းမယနေ့တော့ပြပါမယ်တဲ့ဝိညာဉ်ဒီဘက်ကနာယုတ်ဒီဘက်ကသလယရဏဖတ်တာဝေဒနာဒါလူမိုက်လဲ မထူးပါဘူးတဲ့ဝိညာဉ်ဏယုတ်သလနာဖတ်တာဝေဒနာဆိုတဲ့ဒီခန္ဓာ၅ပါးနဲ့နေတာပါပဲလူလိမ်မှာမှာလဲခန္ဓာ၅ပါးနဲ့ပဲဒီပြိစ္ဆာသမုပ္ပါ၅ပါးဆိုလဲဟုတ်တာပဲခန္ဓာ၅ပါးဆိုလဲဟုတ်တာပဲအဲ့တော့ဒကာဓမ္မတွေပြိစ္ဆာသမုပ္ပါဆိုတာကဒကာဓမ္မတွေရထားတာကဝိညာဉ်ဆိုရင်ပြိစ္ဆာတွေဝိညာဉ်လို့ ဒီလိုမှတ်ပေးတကလားထားကြလိမ့်မယ်နော်ဒီလိုမှတ်ပါနဲ့ရခုလိုခါဖြစ်တဲ့သက္ကဝိညာဉ်သောတာဝိညာဉ်ကာနဝိညာဉ်စိတ်ဝါဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဆိုတော့ဝိညာဉ်6ပါးမရှိဘူးအဲ့ဒီဝိညာဉ်ပေါ်လို့ရှိရင်ဘယ်ဝိညာဉ်ပေါ်ပါဝိညာဉ်နိုင်ပါလားနဖတ်တာဝေဒနာပေါ်တာပဲဘယ်ဝိညာဉ်ပေါ်ပါဒီ၅ပါးပေါ်တာပဲလို့မှတ်ထားကြတယ်သဘောပါကြအဲ့တော့ဟိုဒါလူလိမ
ဘယ်လိုလဲမာနလူမိုက်ပါထူးတော်လို့ဘုရားခင်ကိုရမြတ်ကြီးကမေတော့အတိတ်မှာမထူးခဲ့ပါဘူးအတိတ်ဘဝကတော့ဘာကြောင့်မထူးတော်လို့မေးတဲ့ခါကျတော့ဘုလူတွေမှာလဲဝိဇာသင်္ခါရကြောင့်ဝိညာဉ်ဉာဏ်ယုတ်တလာနာဖတ်တာဝေဒနာ နာဟုဖြစ်တာပဲဆိုတော့ဒီကကျွဲတော့သိပြီဒီကသိတော့ဘူးလူလိမ်မာနဲ့လူမိုက်တွေကလည်းဆက်လက်ချင်းအလားမတူတယ်မတူဘူးလားတူပါဘူးအတိတ်ဘဝကလာခဲ့ပုံတော့ဖြင့်တူပါဘူးတူပါတယ်ဒါပြန်လူမိုက်မာတော့ဖြင့်လာတဲ့အတိုင်းပဲဝိဇ္ဇာသင်္ခါရကြောင့်လာပြီးဒီကလာဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်တူပါဘူးဝိဇ္ဇာသင်္ခါရကြောင့်လာပြီးတော့ဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်။ကောင်းပြီ။ဒီနေ့တမျိုးမယ်တဲ့။တခါသစ်တို့လူမိုက်မှာဝိဇ္ဇာသင်္ခါရကလာပြီးကလာဝိဇ္ဇာသင်္ခါရပြန်ဖြစ်တယ်။မဖြစ်ဘူးလား။ဖြစ်ပါဘူး။ဘာလို့ဖြစ်တဲ့တုံးလို့မဲတဲ့အခါကျတော့ဝေဒနာပြည့်စရာဘယ်နဲ့ဆိုကြ။တဏှာဆိုတာဒီလောဘပဲ။ လောဘဆိုတာဒီအဝိဇ္ဇာနဲ့တွဲရဖြစ်တယ်။လောဘဟာလောဘဖြစ်တဲ့ပုဂ္ဂိုလ်ကမသိလို့ဖြစ်တာ။မသိတော့အဝိဇ္ဇာနဲ့တွဲရမနေဘူးလား။ဒါဖြင့်အဝိဇ္ဇာကအဝိဇ္ဇာလောဘကသင်္ခါရလာဖြစ်။မဖြစ်ပေဘူးလား။အဲဒီအဝိဇ္ဇာသင်္ခါရနှစ်ခုပြမှတ်ပေါ်ဘူးလား။ပေါ်တော့အဲဒီအဝိဇ္ဇာသင်္ခါရသိဘူးတော့တရားကြောင့်ဒဂရမတွေဒီမှာလာတဲ့အတိုင်း ဥပါဒံဆိုရလဲတဏှာပဲ။ဟောကံသင်္ခါရမပေါ်ဘူးလား။ပေါ်ပါဘူး။ကမ္မဘဝမပေါ်ဘူးလား။ပေါ်ပါဘူး။ကမ္မဘဝပြည့်စရာသာတိပေါ်။အော်လူမိုက်မှာတော့လာရပြန်သွားတယ်။သဘောကျ။အဝိဇ္ဇာသင်္ခါရကလာပြီးတော့ဘယ်သွားပြန်လဲ။အဝိဇ္ဇာသင်္ခါရပဲပြန်လှဲ့တော့အမိုက်သေးကလာရင်အမိုက်သေးသွားတယ်။
the Boba. They got that way at all. I got your shimmy. We're not this yet, the Nalu, Sir Garamaria, with them, a Babulu, Tema Solo, the Nasu Radi Madilu, Chita. Madilu, the Nauva and the Kumalaula. Hello, Madilla, with the Nauva and Abunyavi Denkara, Surachil. Hello, with that this yet, Denkara, Chil, Pirigala, Nero, Suraga, Yen, the Bumaloro. Come here, Dadin. Vidya Dengkara Bhefe Piyam Se Jaguya. Dengkara Bhishya Vinyan Nam Piyam Se Mala. Dholole Prishat Mubha Pshin Rejo Kama Bhua Bhishya Sadi Sukhita. Sadi Vinyan Bhave. Shemla. Bhava Vinyan Male. Dabhishan Gaira Maru Vidya Dengkara Gale Amai Vidya Dengkara Gale Amai Deyari Bhe. Now, Lu, my Babola, Wiza, Dinkara, Piampo, Biande, Subiando. And I didn't get a maru. My dega lavi, my third wabiande. Voya, the gala bed over. Taga, but we brace out the move, Papa. Lu, my brace out the move, to the Alam Chinapla. Wiza, Dinkara, lavi, Wiza, Dinkara, Piamchit. Velo majam. Okay, ga jore ore ga te do ba uno shim. Vija ra dengara ga la bi ba pyan phit pyan ma le. Vija dengara pyan phit da vija pisya dengara dengara pisya vijnana so re sadi la pyan na. Ma la u la. Oh da phyin. Phaya da kain guru me ji so yin na mhan bi de. Kalayana maita sura duro gong ne matwe bi suma phyan kwa mai the ga la mai the twa phyan da be welo so ja ba oh do ri ga le sin naw dung ga welo mya ne ga chang ga ja ba le ma le sura ku chong ku pyan twe lo shin phyin yane pya da ne po ba bi yane pya da ne po ba bi di bwa adai bwa ga wija tin khara ne la ga Dibuwa ma vinyana yodala na fada virna ne lumai ma nere. Nebiri jama ne du bhagu ve piyan atho piyan vale mnu sura. Vajja denkhara piyan atho. Tapa bhaja. Bha piyan atho. Vajja denkhara piyan atho doko. Kama bhaari yodha denkhara jao. Vinyama di sati sura vinyam piyan ma shibu. Okay, piyan na argara maru. Dibuwa. Vaisa gasa, vaisa asum, tenkara gasa, tenkara asum. Zari gasa, vi zari, yabhyana. Maso naimula. Oh, dhabhyana, tu jam kweji arabshin. Amaite gala, amaite dwara. Maso naimula. And zari gala, vi bedo bhyana. Zari bhyana. Zara gala, bhyana, vi bedo bhyana. And bhyari gala, bhyana. Marana gala, bhyana. And Doga Vidi Wala Vyando. Oh, Dabhin. The guy dreaded the guy did the Ubaundo, two dread. When in a malin solution, Chen second down, but Maya Hulu swap. Where are you or Lingo, Maya Shaw? Where are Len Yavail? Guy to Adamar, who the braces move back. A deep braces move back, Labia, baby. Pisu Bambrisal Mubala Biabi Babi, and Naga John Brisal Mubala Garamari Biata Babi. A debrisal Mubaga was anything Hara to Rubiali. A lepisu Bambrisal Mubagale, Winyan Ayodala and Afada, Wirana Sura, Yaku, Diana, and the Kandari Surabe. Do my Marari Diagalamanade, Malumuan, Sura, to aim Balum, their own look. Mabo Malu. ဘယ်နဲ့ဖြေကြပါဝိဇ္ဇာသင်္ခါရလုံနေတယ်ဩတရားဓမ္မတွေကမအားလို့ဖျားတပည့်တော်တရားပြအမထုတ်ဖြစ်ဘူးဟာမအားရပြောကြမအောင်ဆိုတော့ဝိဇ္ဇာသင်္ခါရလုံနေတယ်မအားရပါပါလေဝိဇ္ဇာသင်္ခါရလုံပြီးဒီကာလနေတော့သင်္ခါရဖြစ်เสียပါတော့ဩဝိညာဉ်ဆိုတော့တပည့်တော်ဖျားနောက်စားဒီဒုက္ခရှာနေလို့
ဘုရားဘုရားနောက်ဇာတိဒုက္ခရှာတာကဒကာဓမ္မတွေမရှာရဘူးလို့ဘုန်းကြီးတို့မဆိုးနိုင်ပါဘူးခင်ဗျားတို့ဘယ်ကလာခဲ့တဲ့ရုံမဲလို့ရှင်ဇာတိဒုက္ခကလာခဲ့တယ်ဘယ်ကလာခဲ့တယ်ဒီဝိညာဉ်ဆိုတာပြည့်စုံနေတဲ့ဝိညာဉ်ဇာတိဝိညာဉ်ဆိုရင်လောဘဟောဇာတိကလာပြီဇာတိရှာပြန်တာကုဒုက္ခနဲ့နေခဲ့ပြီးပါရှာပြန်တယ်အဲ့ဒါမအားတဲ့လူတွေဘုရားသနာလို့မလုပ်တဲ့ပုဂ္ဂိုလ်
Yang lalu lalu ni panas. Tengah jual nak level. Yang lalu lalu ni panas. Di ni dia am terubia. Kesia wasa dekai sulunu. Kesia wasa dekai sulunu. Kesia wia wasa di bawah itu. Dari kai sulunu dia dia am terubia. Dia am terubia lalu siap siap. Mati hati ni dia pasu. Dia terlalu. Madaya am terubu solusian, biar dia biar lalu dah lupa sura dega dia duga awal tu nyamuk lalu deh lah. Tapi dia atau ini dia am terubu siapa ni? Kita wajar mialan lu. Tapi yang ni baru terang sura siapa? Baca lah. Madaya atau madaya raga wajar ni deh lah. Tengah raga atau madaya atau ni deh. Dega jauh bah atau. Ini dia am terbiar bulu solusi yang bapa ni ni bu malu bau dekara maru balu nejar. Mereka ada dua bahaya balik mereka suru. Oh, zadi gay, zadi yara bo. Tengkarah tu dia wujudnya nanti sura beri beri wujudnya sura zadi. Naga buai zadi. Tepatnya. Tu begal lalu bahaya ada balik mereka suru. Metu ba. Zadi gal lalu zadi syar. Bawa cina pula. Dan Maria tu lu jarang mula dia. Kerja ini ni amat dulu ni panen, no? Naga negara mari ini je lu ni amat dulu ni panen. Di ni ada aku am tua aku. Di ni ada aku am tua aku sudah siap bawa ni bisa kaga. Bawa ni bisa kerja apa sahaja mau. Maria tu ni le Maria le. Tapi di beri balung yang suruh, wajah dengkara acuh. Wajah dengkara jam bawa yang, wenyam bawa yang saya suruh. Naga sari wenyam bawa, naga sura sari apa nak tu? Bawa yang saya suruh. Dengkara mana? Dengkara kemarau lele de senje ha, kudu kaya de senje la, kudu kaya de senje la. Sejarah rakyat biru itu emna mumiya barai dia aku lemlu cembu, baca aku lumai cuma emna soye ini dia aku lemlu cembu soalnya dole ini am terbiabu, nalung madun biabu, solusian pun aku tu macam solusian punya aga, doraya, soya dia boleh, kalau soya aje le, gua bawa ya. Mereka am tu biar am tu balau ni rum. Mereka tu dah bayar burung. Zadi ya bu, siapa? Eh lo, kalau kata tu ye, zadi ya, maya bulu ya jenah lalu, melu siapa? Madi lo ya jenah bapia. Masuk ni mula. Nak dong ada madi lo be, zadi ya ke? Di bawah ada madi ucholu bayar kan? Oh, kami ada apa mati kasih, mati semua lah. Benar saja. Mati kasih, tapi mati semua ni sura. Tadi yang kami ada, nak dong ada biar lo. Belum buku, miusan ni apa sih kebalik macam kayalu. Kajur lekar, unur lekar, tidur kan belu sih. Oh, bahama ada apa sih ke? Mati kasih, mati di semua ni kerana. Dapat siapa? Tadi yang kami ada buku. Zadi siapa ni? Zadi galara. Zadi siapa yang dia suruh zadi? Dengar ramalu, madilu. Zadi galara ada tu madilu. Zadi siapa ada madilu siapa? Tadi zadi siapa ni? Bahasa. Zadi siapa ni? Zadi siapa pegu? Zadi perma zadi galu bahdesar. Oh, tadi perma dekat desar ada tu madilu. Nampaknya siapa yang dah oleh
Pilo shara la madilo vashara. Dapshan bheroma tisra madike lo phyasu zu ne jato di gala solution. Deyama manabuam tisra diari. Nama manabuam chikere chungere sura gajurgate nyamulu dela. Abu zari shani rada thokji bado. Dapshan garamaru yamjare vajare. Vajare, lajare, piojare, sujare, sura, bashara, vali. Oh, Mashilo shara, la yavidagu, timutinglu shara, lalu. Dabin, yavidaga, badisa. Mayavi, mayam shanira. Oh, dabin, the guy, you eh, lumai bo, lumai chipta. Surai, masurai. Lumai bo, ma. เออเนี่ยเราမျိုးတုံးကိုတုံးကြမယ်အရာတုံးကိုတုံးကြမယ်အရာထဲကနေပြီးကြလာတယောက်ကဟုတ်ပြီလိမ့်မယ်လိုက်တာဟူတွေ့ကြတော့တခါကျွေးအမှားကြီးဟုတ်တာပဲကိုကလည်းအလောက်ကလည်းကြီးတော့မအားကြဘူးအလုံးနဲ့လူနဲ့ကလည်းမမျှတော့မအားဘူးမအားတော့ဘယ်သူတော့ကောင်းလို့စေတနာရှင်냐တော့လဲသူရောမအားလုံးနဲ့ပဲချင်းကုန်းနေရတယ်ဒါပြောလိုက်တဘောပါကြ ကျက်တည်တော့မကြီးလိုက်ကြပါနဲ့မင်္ဂလာတော့မရှိပါဘူးဆိုတာတကယ်ကျွေးမှန်းနေပြီလားဒါဖြင့်ဓမ္မတို့လူမိုက်ပရိစ္ဆာသမုပ္ပါတွေ့ပါဗလားမရှိပါဘူးအဝိဇ္ဇာသင်္ခါရကလာပြီးတကလာအဝိဇ္ဇာသင်္ခါရပြန်လုတ်အဝိဇ္ဇာသင်္ခါရကလာခဲ့တယ်အဝိဇ္ဇာသင်္ခါရပြန်လုတ်တဲ့အခါကျတော့ဒီဝိညာဉ်နိုင်ဥဒ္ဒရနာဖသဝေဒနာဆိုတဲ့ဒုက္ခသစ္စာ၅ချက် နောက်ထပ်ပေါ်ရမှာပေါ်ရဝိဇ္ဇာသင်္ခါရလာလို့ယခုပြစ္ဆုတ်ပံမှာဒုက္ခသစ္စာဘယ်နှချက်ရတာဒုက္ခဝိဇ္ဇာသင်္ခါရလူမိုက်တို့ထုံးစံတိုင်းပြန်လို့ပြန်တော့နောက်ပါသစ္စာပြန်ရဒုက္ခသစ္စာ၅ချက်ပဲပြန်ရမယ်ဆိုတာသဘောပါဒါဖြင့်အကွက်ကြပြောနေတာမှဒကာဟုံးတို့နားမလဲတော့ဘူးပေဦးမယ်တေဦးမယ်ဆိုလို့ရှိရင်ဖြင့် ทุกข์ทิศาผู้ด้วยทุกข์ก็ชินแย่ล่ะติสสาก็มานะตบอดจ้ะชินแย่ล่ะอำหันผู้ด้วยโกไผ่เปรียบชี้ขึ้นเลยอุ๊ยชินแย่ล่ะอำหันผู้ด้วยจีนะพุทธะตึกมาพี่อเปเลบาลีก็ชินแย่ล่ะบรรพเปรียบชี้ไปเลยนัมมตาลุมตาชาผู้ปะทาเทรีหาหอ ကိုယ်ပိုင်ပြည့်စည်တွေပဲသူများကြီးလမ်းကျက်ဓာကျန်တဲ့အသက်ထွက်เสียဖြစ်တဲ့ဒုက္ခတွေအရောကိုယ်ပိုင်ပြည့်စည်တွေပဲမင်းတွေဆိုတွေကိုယ်တွေကနှိမ့်ဆက်ဖို့ဒုက္ခတွေကိုယ်ပေါ်မှာပုံလာတာရောဒါဘယ်နဲ့ကြောင့်ပါလိမ့်မလဲလို့ဆိုတော့အမောင်တွေကလာပြီးအမောင်တွေသွားနေကြလမ်းသွားလို့ပဲဘယ်နဲ့ဆိုကြလာတော့ကလာဝိဇ္ဇာသင်္ခါရဆိုတာအမောင်တွေကလာခဲ့ အခုတခါသွားပြန်တော့လေဝိဇ္ဇာသင်္ခါရပြန်လုပ်ပြန်တော့အမောင်တွေကလာပြီးအမောင်တွေပဲသွားပြန်တော့ဒီအမောင်တွေမှာတိုက်ချင်တဲ့ခလုတ်တိုက်ချင်တဲ့ကျင်းလောင်ရမယ်မီနေရမယ်ရေကိုပစ္စည်းကြီးပေါ်ဗျာသဘောကျဆိုးသွားဘူးလားဆိုးသွားဆိုးသွားတာခင်ဗျားတို့ကလည်းရှောင်းသွားတော့လည်းမရှာအဲကိုယ်ဟာလေးနဲ့ကိုဖြင့်ဟုတ်လားပြီလို့ထင်ရင်လည်းထင်နေဦးမယ် လူတန်းစိတ်တယ်ဆိုကွာသေးပြောပါဘီလူတန်းစိတ်တာပါတော့ဆိုတော့မောင်းနေကလာမောင်းနေတော့လူတန်းစိတ်နေတယ်တော့အဘိုးပဲမဆိုးတယ်ဘူးလားကဲဒါပြန်မောင်းနေကလာပြီးအလင်းရောက်ပါတယ်ဆိုလို့ရှိရင်ဒီဥစ္စာလွန်ကျေးဇူးများတယ်လို့ဆိုရမှာပေါ့ဗျာကောင်းပြီဒါပြန်ဓမ္မတို့လူမိုက်နဲ့လူလေးမှာချူးပါဗျာချူးပါလူမိုက်ကမောင်းနေကလာပြီးတော့ အမောင်းတဲ့သွားရှင်းမင်းနော်လူလိမ်ငါးပါးတရားဓမ္မတို့အမောင်းတဲ့ကလာပြီးတဲ့ကလာအလင်းသွားမောင်းတဲ့ကလာပြီးတော့အလင်းသွားတယ်ဆိုတော့ဒီပုံစံကြည့်ပါဝိဇ္ဇာသင်္ခါရတွေချုပ်ကန်းတွေချုပ်ပြီးဇာတိတရားမရဏတွေချုပ်ပြီးဒီမှာမဲ့ခင်အလုပ်လုပ်တယ်မဲ့ခင်ငါးပါးအလုပ်လုပ်တယ်တရားဓမ္မတို့မဲ့ခင်ငါးပါးအလုပ်လုပ်တဲ့ခါကျလို့ရှင်းဖြင့်ခொနက ချုပ်ပလိုက်တဲ့ဝိဇ္ဇာသင်္ခါရတွေမချုပ်ဘူးလားတရားပဲနှလုံးသွင်းပါတဲ့လူလိမ္မာကတော့ဟို
Magala Vigala Lendwe. Magandi Udo Nyam Lemiavula. Magala be a Lendwe, no? You might get on my day, Lavido. My dear, what a sort of sagar, Garamari, Divida Conagashini, and Biagabi. Kind of then, Garamaro, Lule Magara, Magavia Masaria, Jim, Jim, by the looks of the pin. And Lule Magara, be a Magala, be a limb one. Suppose, Lule Maga. Magala, be a limb water, Melusian, be the gala, Lenna, do you all? Hello, Swain Shang Mai Jian, Swain Shang Mai Jian, Swain Shang Mai. A very well, Swain Shang Mai. Now I do this, Swain Shang Mai. Shang Mai. Look at this, how do you do it? Era, the Garamaru, Mega Vimasri, a chin, you do a linear book of my Shang Bieta. Never lo is in, eh? You may have a mega labi, a mega duare, him, a well laum. Wait, I think I have seen the jam by solution, eh? Nachanda Lujan Lu, Dana Dilari, Lux and Lujame. Jamajana Lujan Lu. Umra Luke, Lux and Lujame. Educate a local Lucian, eh? The guy, Mar. Marvi, look, Garamari, some of the shop, even. Mara, Velujan, Marval, and Dumia alone, the Jan, and Vido, Siadama, Kuba, Marva, Duru, Mara Lusuara. The guy did do a gown of the Champa, no? Luchanda asura, Luga Chanda, Duane Duka will not borrow. Najanda asura, not Chega Chanda, Duane Duka will not borrow. Yama Janda asura, Yama Chegara, Ludanu Babe, Kananga Babe Shima Babe, and Chanda asura, Duka will not surabe. The Baja, every Duka will not win, I don't know what we have, Lavia. Duka to go with Karen and Nijama Boya. Everywhere in Ariara Garamaro, Nisa Duka and Nada, Duka this a hope hope. Dabjan, Nisa left it there, Duka left it there, Nada left it there, Duka this hour. Dabjan Garamaro, Luchanda Asura, Duka this. Nachanda said a weirna. Jamajanda said a weirna. Dabjan, Ibogua, Luchanda Najana, Lujan Lu. We are Tenkara, low way solution. Look at this, Avaya. The Shabaya, yes, she did. Dajam Kamiaru, Dumiavio, my young name. Dumiavio, Dumiaga, Luchanda, Sujar, no, graduate. Najanda, Sujar, no. Yamajanda, Lugo. Sura Kamiaru, agreeable. Daddy, I don't shoot near a weird Nariba. Masura Gula, go shoot near a bar. We're not Shibya Bemola. Shibya Bem Badesa. You do me have your like Chanda. Do you eat or took at this? Darling, do me have your young lad? Do you die young? Do you die young, my friend? Payashi is one, my young Mary. Payashi is one, my young man. I got you over the near the other and go and shoot that I got. Luchanda choose you to let Duka win. I bet you. Duka win, I do, and I said, don't have Duka get dog. Duka. Nebula. I am here to go get a car by Majaula. When Lujanda is a wish, I like that. Duka this, I do it. Najanda is a wish, I like that. Yama Janda is a wish, I like that. Shanda is a wearing Najiba. Young King, he wearing the other man. Papa and Dan Duka the main, the Malaytabo. Young King, he don't know where he got the main. Where in I can lie at night, where in I ship boy at night. Doka come in, Doka night, hardy tea, will not go in, Doka is Makwa. Venice for ya. Will not go in, Doka is Makwa, sir. Where no, ya, Luciana, sir, will not sure. Najana, Yamajana, eh, will not sure, will not be my lansom. Young is she, weary that man, Baba and Dan Doka, the me, the Danubali. No, will not Doka this as you were quite sure. Everybody will be. Who could I was an issue? We're not yet chill like, have it. She took up your grammar about with it. Founded about this, I is. Oh, who could I shoot a look at this? Dumiaga Lujanda, eh? The guy there. Who could I yumla? Dumiaga Lujanda yumla. Since I was, since I was, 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 I was,
လူချမ်းသာနတ်ချမ်းသာမြမချမ်းသာဆိုတာဒကာရမတို့အထဲကိုဆိုတာလားဝေဒနာကိုဆိုတာဒါပြန်ကိုယ်တိုင်ရှုကြည့်တော့ဘာတွေတွေ့သူများပြောတာကြတော့ဘာတွေ့လူချမ်းသာတွေ့နတ်ချမ်းသာတွေ့သူများပြောတာကြတာကိုယ်ကိုယ်တိုင်ရှုကြည့်တော့ဒါပြန်ခင်ဗျားတို့ပဲဆုံးဖြတ်ချက်ချတာပေါ့ ဒါကြောင့်စမေချာသူများပြောတဲ့လူချမ်းသာပဲဆူတောင်းယူမလားကိုယ်ကိုယ်တိုင်ဒုက္ခသစ္စာဖြစ်လို့မရကျင်တော့ဘူးလားဆိုတော့ဝေဖန်ပါဘုရားဟောတသက်လုံးရောင်းလာတာကိုဥပအောင်ပြင်ပေးနေတာနော်တသက်လုံးရောင်းနေတာတည်းဆိုအားလုံးမရောင်းနေကြတာပဲလူချမ်းသာနတ်ချမ်းသာအင်းမြမချမ်းသာအချင်းချင်းခံစားပြီးရွေးဟုတ်လား အဆုံးဆုံးတော့ဘုရားနိုင်နိဗ္ဗာန်ချမ်းသာရပါလို့ဤမရပါဘူးစိတ်ချပါပါဘာဖြစ်လို့မရပါလဲမလို့ဆိုတော့လူချမ်းသာမှသူသိမှမသိပဲလူချမ်းသာရခုကိုယ်တော်ဥပဒနာရှုကြည့်တော့ဘယ်နဲ့နေလဲဒုက္ခတေသာပဲဖြစ်ပြီးပြတ်တာပဲနတ်ချမ်းသာကြည့်လိုက်စမ်းဒီဝေဒနာမှတပါလူဝေဒနာလူမှာပေါ်တဲ့ဒုက္ခဝေဒနာမှတပါနတ်မှာလည်းဒီဒုက္ခဝေဒနာပဲပေါ်ရမှာပါ ဒီဒုက္ခပဲပေါ်ရမှာပဲတရားဓမ္မတို့ဒီဝေဒနာတွေဟိုတွေကဘာသစ္စာလဲဒုက္ခသစ္စာတွေပဲရမယ်ဆိုတာအထူးတလဲမသေးကြဘူးလားဒါဖြင့်သူများပြောတာကတရားကျွဲတို့အင်းဒီတရားတိတ္တဝမှတ်ရတာလူချမ်းသာနတ်ချမ်းသာနဲ့ပြောချက်ဆိုကြတယ်နော်အဲ့တော့ဝိပဿနာမပါတဲ့ပုဂ္ဂိုလ်ရောင်လုံးလို့မှတ်ပါဘယ်လိုမှတ်မလဲ ဒါပြန်ခင်ဗျားတို့လည်းဝိပဿနာဆရာသမားနဲ့နေတော့ဝိပဿနာမှမရှိလို့ရှိရင်ဖြင့်ခင်ဗျားတို့လည်းဒီရောင်ငယ်တဲ့တကကျပေါင်းမှာမပါဘူးလားကဲဒါဖြင့်ကဲတယ်မဲ့အလုတ်ဟာဝိပဿနာအလုတ်ပဲရှိတော်တယ်ဓမ္မတို့ချမ်းသာမဟုတ်တာချမ်းသာဟုတ်တာကိုဝေဖန်နိုင်တယ်ဒါချမ်းသာလားမချမ်းသာလားဆိုတော့ရှုကြည့်မှဝေဖန်နိုင်တယ်မရှုဘဲနဲ့ဝေဖန်နိုင်မှာမဝေဖန်နိုင်ဘူးဆိုတာသေချာဗလား ကဲဒါဖြင့်ခင်ဗျားတို့ရှေးကစာလေးတွေကြက်ပြီးဒီကလာထားကြတော့ဘုရားရှိခိုးပြင်ဒါလေးကတဲဆက်ကထည့်ကျင်တာဟုတ်ပြီဆူတော်မြစ်ကလေးကတဲထည့်ကျင်တယ်မထည့်ကျင်ကြဘူးလားအဲ့ဒါထည့်ကြည့်စမ်းပါတဲ့ကနှုတ်တက်လို့ထည့်ကြည့်ဒီနေ့ဝိပဿနာအပ္ပမောဟသေးလို့မှားနှုတ်တက်လို့ထည့်ဝိပဿနာအပ္ပမောဟသေးလို့ ခင်ဗျားတို့ကဒီဥစ္စာဆွမ်းတော်ဘွဲကံပြီးဖျောင်းနိုင်ကံမလာရတော့ဒီတိုင်းမလာပါဘူးဒီတိုင်းမလာပါဘူးဆွမ်းတော်ဘွဲတို့ဖျောင်းနိုင်တော့ကံပြီးဒီကလာဈေးကြီးကျဲအကုန်ခံပြီးဒီကလာအင်းကျဲဒီလိုလိုရွှေကုန်းတို့လို့ပေါ့ဗျာအောက်ကလာလဲမာမြမှုဒီလိုမန်းလေးတောင်တို့လို့ကြာမှာဟေးအလကားတော်ဖြစ်စင်းတဲ့ဈေးတွေကုန်တောင်းမြတ်တောင်းမြတ်စုအမလေးဒီကရမလေးဘာတွေများတောင်းပါလိမ့်လို့ဆိုတော့လူချမ
ดาเพียงตรุจดิเสกုံขันธ์ปิทุกข์ตองมันน่ะโซจะเสกုံขันธ์ปิทุกข์ตองโลชิงไอ้มาไม่อยากบาเลยรู้ပြောเลยบ่ล่ะเนี่ยไอ้มาเลยดิทุกข์ตะจะไม่อยากเลยมุล่ะไอ้เมดิเวรณาเลยดิทุกข์พอเด้ปิดุเป็ดตาทุกข์พอเนี่ยเสียก็ไปห่มมาเลยบาเลยน่ะดิตั้วปิดิกาเลยดิทุกข์ตะจะนี้กู ဒီကောင်လေးတွေငွေတော့မျက်လုံးပါသလားလို့မေးတယ်။ဒီကောင်လေးတွေဒီသူများပြည့်စက်တဲ့တေတော့ဘောတရားဓမ္မတော့မျက်လုံးရှိလို့တရားတာဒါတော့မိသွားရသွားလို့သူများပြည့်စက်ထက်တရားချက်တာ။ဒါပြန်မှောင်နေရလာလို့မှောင်နေတရားချက်။ဒီမှာလည်းခင်ဗျားတို့ဥပဒနာမပါလို့ရှိရင်မှောင်နေရလားမှောင်နေသွားအောင်ပါပဲ။တဘောပါအမှန်တန်ကြောက်စရာကောင်းပါလားတရားဓမ္မတို့။ဒီချိန်လေးမှာဥပါဝင်လို့မိရင်မိနော်။မှန်ပါဗျာ။မိချိန်တော့မရှိတော့ဘူ
Chanda, Yama Chanda, Nisa Dane, Doka Sen Yakshi, Surem Surek. Come here, Dajin.
ถ้าเพียงเพียงนิพพานมันมีสัจจะเว้นน่ะแล้วโอ้สัจจะไม่ใช่หรอกมั้ยไม่ใช่ยิ่งมีบล่ะนิพพานมันมีสัจจะระดับธรรมะนี่ก็ตนาทานเนี่ยถั่วลาออกมาไม่ใช่ยังไม่มีสัจจะเนี่ยเว้นน่ะแล้วขึ้นเลยมรู้ถ้าสัจจะไม่ใช่หรอกเลยอล้วยเลยตะบะจักเว้นน่ะมั่นมั้ยสัจจะไม่ใช่หรอกลุกซะรอดการมารู้ดีมา แม้กระเพียงมาสริยาจิ้นเนี่ยวิญญาณนั้นอยู่ตัดแล้วน่ะผัสสะเวทนาชุไล่ได้ขาจ้ะรอโหดีบ่มาสาธิสารมรณะลาเด้มาแล้วเอ้อน่ะนิพพานไม่ยะเห็นฐาริลามาเอ้อน่ะมาสัจจะมาแล้วนิพพานไม่ยะเห็นฐาริสารมรณะมาลาเด้ล่ะเอ้อน่ะบาสัจจะสัจจะสิว่ามั้ยย่าเอาลุไล่ก็สัจจะสิเด้สัจจะเราตรุก็จောက်เด้สัจจะไม่ใช่เอาลุนี้တော့ไม่ติดรู้สิ เพ่ตัดไปมายิ้มมั้ยล่ะบุญญากักกัตตตะเปียวนี่ล่ะเลยกระจายกระซอยินนี่ล่ะไม่ซ้อเนี่ยเค้าเนี่ยรู้ก็ว่าช่อตอๆเนี่ยตะกะตึกๆก็ช่อตอๆนิพพานมันมีสัจจะเพิ่นเนี่ยผิดนี่จริงมรู้โอ้เลุบเพิ่นไม่เลุบได้กูสัจจะจับตากะซ้อนี่แหละไม่ซ้อနိုင်มุล่ะแกเลุบบ่าแล้วสรุปจริงนิพพานมันมีสัจจะบ่กูไม่บ่อู้ตะกะจะยิ้มมั้ย เอ้อล่ะอะกูบ้องนี่ชื่อมานี่นิพพานมันมีสัจจะล่ะกูขึ้นตวยได้ตะนามะลาได้บุมะลาได้เอ้ยมันน่ะกูก็แลตินสิ้นซ่าတော့งาก็แลอลุกก็เลยเพียๆลุกนี่ล่ะดีจักมะลาบ่ครับยิ้มนี่ล่ะเอ้ยไอ้จักลาတော့บ่งาก็แลอลุกก็ติเพียงลุกนี่ลุกติก็อะมะยาจีดีเสียบ้องนี่ပြောได้อลุกก็จะจู้จะจู้จะเอ้อดิสัจจะนี่อ่ะมะแท้ตอมะเทมาบุลูกเค้าเหมียรุตันนามา ဒီဒိဋ္ဌိတနာကကြားဝင်ထိုးတယ်ဘုရားကြားထိုးတော့ဒိဋ္ဌိတနာကြားဝင်ထိုးတော့ကိုခမည်းတော်မက်မတန်လို့ဆိုတော့ပေါ်တယ်ဘယ်လိုပေါ်လာလဲမက်မတန်လို့ပေါ်လာတယ်တော့ဘုရားမတန်ဘူးမက်တန်တန်သာလုံးလိုက်မယ်ဆိုလို့ရှိရင်ပြန်တာဝကပါရမီညာမှာနှစ်ချက်တည်းမှတ်တော့ဒီဘုရားမက်ဖို့ရခြင်းတဲ့ပုဂ္ဂိုလ်ညာမှာပေတကောပရိသကလာတယ်နော် သစ္စာတရားဟောတော့ဟောတတ်တဲ့ဆရာသမားရှိမှနားပါတယ်သစ္စာဖြစ်ပျက်ကိုဒုက္ခသစ္စာလို့မြင်အောင်အထုတ်ပါတယ်ဒီနှစ်ချက်ညီလို့ရှိရင်ဖြင့်တဲ့မင်းတို့ဘာပါရမီမှမလုပ်နှစ်တွေလတွေငါဖျားမဟုတ်ဘူးဒီနှစ်ချက်မြင်ပြီးတာပဲသစ္စာတရားကိုနာဟုသစ္စာတရားကြီးကိုအထုတ်အထုတ်မှုဆိုတော့ဖြစ်ပျက်မြင်သစ္စာမြင်တာပဲဖြစ်ပျက်ပါသစ္စာတော့သစ္စာမြင်နေတာပဲသဘောကျ เออสัจจะหลุดได้ล่ะหลุดได้ครับดาဖြင့်ตะไกรเจออิ่มจ้ะรู้กิเลสอวิชชาเนี่ยตนากะเตียฮ้อยังไม่ยุ่งแน่หนอหลุดได้ครับดิบ่าเราหาวุหลุดได้หมดตะไกรเอ๊ะนิพพานมันมีสัจจะอะละก็ပြောได้สึกดีจ้ะတော့เสียบุญชื่อหมออเมียได้หมดเค้าเมียတို့ก็ตะไกรตะบอดูမြုံပြန်ပြန်ပြန်သွားมั้ยပြန်မဟုတ်ล่ะအိမ်ကြတာတဲ့ဘုရားစင်လက်တင်စဉ်းစားတဲ့ခါကျတော့ตาလေးကြည့်လိုက်သမီးလေးကြည့်လိုက်ပစ္စည်းလေးကြည့်လိုက် အလောက်ကဒီပစ္စည်းလုံးတွေကမြန်ဟိုးမက်ကပြန်มาစရိယာကျင့်ကနေအဲ့တော့တဘွားရင်းနဲ့ဟုတ်မဟုတ်ပါမလားဟမ်လာပြီတဘွားရင်းနဲ့ဟုတ်မဟုတ်ပါမလားမလာပဲဘူးလားဟုတ်မဟုတ်ပါမလားဆိုလို့ရှိရင်ဖြင့်ဒကာရမတို့ဝိသိကိစ္စဝင်လာမဝင်သေးဘူးလားတဘွားရင်းနဲ့ဟုတ်မဟုတ်ပါမလားမဲ့ဆိုတာကဒကာရမတို့ဟုတ်မဟုတ်ပါမလားလို့ဘယ်တော့မှမတွေ့နဲ့မဲ့ဆိုတာဧကစိတ်တဲ့ငနိက တကြိမ်ပေါ်လို့ရှိရင်အကုန်တခါတည်းကိလေသာဖူသွေးသူနဲ့ဆိုင်ရာဒိဋ္ဌိဝိသေသီလပရပရမတ္တပယ်လေးပါးရောက်စေတဲ့လောဘဒေါသအကုန်ဟာနည်းနည်းမှမကြံတော့ဘူးတကြိမ်ပေါ်ရင်ပြီးတာဟုတ်မဟုတ်ပါမလားလို့ခင်ဗျားတို့လာကုမလာနဲ့တကြိမ်ပေါ်ရင်ကိစ္စပြီးတကယ်ကြွယ်ရေးမိဗလားမက်ကဧကစိတ်တဲ့ငနိကတည်းတခုသောစိတ်တဲ့ကဏ္ဍလေးဖြစ်လိုက်လို့မက်တကြိမ်နဲ့ဖြစ်လို့ရှိရင်ဖြင့်ခင
Tuga Laro Cheto Cheba Cheban Kuhamaya Dido Kete. Kamero Angel Hajanama Malava Ula. Era Madame and Guru Maria. Yan and Niga, this idea horrible shall like Mary Bubabi. Madu Ula. She now are by this other. I don't see her like a married daddy of Shipya Marva, but she did. Where an idea is under Shipya. Say she like. You she like. What is that? I do it. Then I think I married this idea, Shapunya Hobby.
อ้าวได้ตัวแล้วทิศาเมียนไปทิศาเมียนน่ะไม่แพ้ทิศาเมียนน่ะบ่ไปได้นั้นสัจจะล่ะเนี่ยเมียนได้ทิศาเมียนน่ะได้นั้นทิศาจะเค้าเนี่ยรู้ลึกแต่สัจจะเค้าเนี่ยรู้ทิศาจะนี่ก็ไม่ใช่เสียจริงแล้วใช่ไหมย่าล่ะเว้ยตะไกรเจอทิศาจะผู้บ่มามีเนาะผู้ใกล้สัจจะใช่เสียจริงนะใช่ป่ะสัจจะไม่ใช่เสียจริงนะลงรอบป่ะ สัจจะไม่ใช่เสียจริงแล้วใช่ตัสสะเตยะกุณาตัสสะเมียงอัธุดาสัจจะရှိတယ်ရှိပါဘူးကဲဒါဖြင့်အိမ်ကြမှာလင်းနေမရဖြစ်စီမောင်းနေနှမဖြစ်စီတိုင်ငင်ပြီးဒီကာလဘုန်းကြီးပြောတာမှန်ပါရဲ့ဆိုတာမဆနဲ့မှန်ပါရဲ့ဆိုရင်မှတော့တော့မလို့ရိမ့်မိဗလားမှန်ပါရဲ့ဆိုရင်တကယ်ကြောပဲသွားမဖြစ်နဲ့အဲမှတော့မလို့စကားခင်းတာစကားကဘုန်းကြီးပြောတာကတော့ဘုန်းကြီးပြောတာ တို့ကလူနေနေတာအင်းလာပြီဘယ်ကစလာလျှော့လာစလာခွန်ကြီးကဘုန်းကြီးပြောပြောတာလူကလူနေနေတာဆိုတော့အင်းဘုန်းကြီးလို့တော့ဟုတ်သားပေါ့အင်းစကားအောက်ကြည့်ရှင်းစကားအပယ်လေးပဲရှင်းရှင်းသွားတယ်တကယ်ကြောပဲရှင်းတယ်အပယ်လေးပဲရှင်းတယ်အဲ့ဒါနှုတ်ကကိုမထွက်လိမ့်နဲ့အတန်းကိုကအပယ်ဆန်ထွက်နေတယ်အဲဖြစ်ဖို့ရမလွယ်ဘူးမလွယ်သေးဘူးဆိုလို့ရှိရင်တကယ်ကြေး มันเลยเรียนเพียงล้วยาตั้วไปတော့ဟုတ်ကူးလားล้วยาတာဒီတိုင်းနေသွားတာပဲတူပါကဒီတိုင်းနေပယ်သွားတာပဲဆိုတော့ညင်းနေဘယ်လိုသေးလားအဲ့ဒီမလွယ်သေးဘူးဆိုတဲ့စကားကိုတကယ်ကျွဲတော့တကယ်တစ်တို့မသုံးနဲ့မလွယ်သေးဘူးဆိုလို့ရှိရင်ဒီဟာမလွယ်ဘူးဆိုရင်ဟိုကလွယ်တယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားပြီမရောက်သေးဘူးလားအဲ့ဒါကြောင့်ကိုယ်စကားကိုလည်းကိုယ်ရှင်းညပါဦးငါစကားငါပယ်သွားတဲ့စ
ဘုန်းကြီးတို့ပြောတာဒုက္ခမလွယ်ဘူးဆိုရင်ဖြင့်ဘယ်ပြောတာလဲခင်ဗျားတို့လွယ်ရတော့မှပြောတာလွယ်ရတော့မှဆိုတော့ဇာတာတကယ်ကြွေးရုပ်ဇာတာလမ်းကလည်းဖုံပြန်လမ်းနေကြနေရာလည်းဖြစ်ပြန်ဆိုတော့လမ်းကလည်းတည်ပြီးသားဖြစ်နေတော့ဒါယမနာရှောချလိုက်တယ်လို့ဖြစ်သွားတယ်မဖြစ်ပေဘူးလားအမနာမနာပဲဘူးလားကောင်းပြီတဲ့ဖခင်ကိုယ်တော်မြတ်ကြီးကခင်ဗျားတို့စမ်းပြီလို့ပြောပါတယ်လူပြေကွာတ
ตัวนี้ก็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 ตัวนี้ก
ကြီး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 ကြ
ကျင့်ကြပါစို့ဆိုတဲ့အဓိပ္ပာယ်ကိုရှင်းလာအဲမက္ကပြမစရိယာကျင့်ဆိုတော့ဇာမက္ကကနိဗ္ဗာန်သွားတဲ့ခရီးမှန်ပြမစရိယာကအကျင့်နိဗ္ဗာန်သွားတဲ့အကျင့်မှန်ကိုဆိုတာခရီးမှန်ကိုဆိုတာမက္ကကရာကခရီးဟောပြမစရိယာကအကျင့်နိဗ္ဗာန်သွားတဲ့လံခရီးအကျင့်ကိုကျင့်ကျင့်ဒီတကာလခင်ဗျားတို့ဒိဋ္ဌိမြပြကြလို့ပေါ့ဗျာဒီလိုလောက်ပါလို့ဆိုတာ ยิ่งไม่ใช่ล่ะถ้าเป็นธรรมะรู้วิปัสสนาชุดนี้ก็ปะล่ะวิญญาณนายุตตะลานะผัสสะเวทนายะคุปอเรวิญญาณยึดจิเรยะคุปอเรนายุยึดจิเรยะคุปอเรตะลายนะยึดจิเรยะคุปอเรผัสสะเอยะคุปอเรเวทนาเอริชื่อไผ่งะงาบะมายะคุปอรากะแลอ๋ออชุขันยะมาแล้ววิญญาณนายุตตะลานะผัสสะเวทนาบาล่ะ ရှုတဲ့သဘောကလည်းအင်းတမာဓိဋ္ဌိတမာသင်္ကပ္ပတမာဝါယမတမာတတိတမာသမာဓိပါလားတပည့်ကြအရှုခံကဝိညာဉ်နဲ့သလာနာဖသဝေဒနာရှုတဲ့သဘောကတမာဓိဋ္ဌိတမာသင်္ကပ္ပတမာဝါယမတမာတတိတမာသမာဓိဟုတ်လားတပည့်ကြရှုတာကလည်းဒကာဓမ္မနန္ဓမပဲအရှုခံတာကတော့ဖြင့်နန္ဓမလည်းပါတယ်ယုတ်ဓမ္မလည်းပါတယ်ကောင်းပြီရှုတာကဘာပါလိမ့်
นั่นน่ะมันนางาบ่เปียปกปู่ตัตวะก็ชุดาหุเตยล่ะครับอะเบิดตะไกชุดิอชุขามะเตยาก็แลปกปู่ยอกจ้าดิชุอ่ะมาล่ะแม่มะดิชุอ่ะมาล่ะสรุปวิญญาณนายุตะลานะผัสสะเวทนาชุอ่ะสอเยอะตะไกดิควานี่แล้วมัดเลยซะมาบาควานี่ล่ะชุดิธรรมก็แลไม่กันนาบ่านางาอยู่ล่ะนา อชุกขังมาอุสาละเวียนนายุตตะลานะภัตตะเวรณาสรุปยกจําไม่มาปาเลยครับดาภิญธรรมตะคู่ก็ธรรมตะคู่ชุเนเด้ครับธรรมตะคู่ก็ธรรมตะคู่ชุเนเด้ลิโลสรุปရှင်ဖြင့်ตะกะธรรมฤชุเด้ตะกะฤที่กว่าครับมากว่าเลยล่ะชุเด้ก็ไปเนเด้ตะกะฤที่กว่าไปสรุปตะโบจักก็มีดาภิญตะกะธรรมฤชุจักบ่าซุเด้ วิญญาณนายุตตะลานะภัตตะเวทนาลูกผู้นี้ก็ပြောไล่เนาะป้องไล่วิญญาณสรแก่สิงนังแก่สิเตยหุล่ะอนาหิยุคกะวิญญาณปัตตะเตเอสกะสกุตระกานะดิวะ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 กะสกุตระก
Can I shoot as a hoot up? When you know that and a father, when I shoot as a row. But I've been patching for a shoe on my own, made a goo in your boy and goo shoe. The boy, a goo father boy, a goo in our boy. Davin, the Garamaro, but it's not the move up in Sonia. Who prevented him? Come with me, I'll land you up, my love. A goo born in a goo place at the move up. Go, go, Megan, as you are, madam. Tavian, go down and board every other move on you. Go. Go down, damn, I push your bait at Megan as you be. So, go to that door, Padilla. Senior, come here, little shoe dog. The dividend, a baby, guide to our head. Well, guide to our own solo. The Garamado. The mother who had a mother who shoot at, I see that. Poco da tua padella. Adi, damati wa panadagu. Damati, where she did it. The deep is over it. Damati, Adamati, soon did I wear so I'll come out and yabla. And I believe that you would have Adi, damati wa panada. The deep is over it. The yard and Yanama dialo, Malawla. And Damaga de go, Damaga soon did I go. She the maru, not the maga shoe. The boy, she the maru. ไอ้ชื่อธรรมกูนอกธรรมอ่ะชื่อได้ဆိုတော့ကဩဒီလိုသိထားတော့ဒကာဓမ္မတို့တက္ကရာဒိဋ္ဌိဟာတခါတည်းပညာနဲ့ပြုတ်နေပါပြီပြုတ်သေးဘူးလားအဲ့ဒါကြောင့်တက္ကရာဒိဋ္ဌိရှေ့ဘင်းကဖြုတ်ပြီးတကလားလူလိမ္မာဖြစ်အောင်လုပ်တယ်ဒီမှာတက္ကရာဒိဋ္ဌိရှေ့ဘင်းကဖြုတ်တယ်လူလိမ္မာဆလို့မှတ်ပြီးကိုကိုကိုရှုအောင်မယ်လို့မလုပ်ပါနဲ့ကိုကိုကိုရှုအောင်မယ်ဆိုလို့ရှိရင်ဝိညာဉ်န
ဒီလိုရှိပါမလားတဲ့ဝိညာဉ်နဲ့ယောက်တလနာဖတ်တာဝေဒနာကိုမဲ့ခင်နဲ့ရှိပါမလားသဘောပါဗလားဒါကြောင့်တတိပ္ပဏနဲ့ယနေ့ရှင်းပေးတော့မှာဩအဋ္ဌိဓမ္မာတိဝပနတ္တဓမ္မသာရှိပါလားဆိုတာပေါ်လာရှင်းမင်းတော့ဒါရင်ဒါဖြင့် ဘိစုပန်တဲ့ရှိပါဘိစုပန်တဲ့ရှိပါလို့ဆိုညာတော့လေသုတ္တနာမယခုပေါ်တဲ့ကဲတရားဓမ္မတွေကမြင်တတ်တဲ့စိတ်ကလေးမြင်ပြီဆိုပါတော့ဗျမြင်လို့ရှိရင်ဗျနာမခန္ဓာနဲ့တွဲမနေဘူးလားအဲတွဲတော့ဝိညာဉ်နဲ့နာနဲ့တွဲပြီဒီဝိညာဉ်နဲ့တွဲတော့ဒီမြင်တဲ့စိတ်ကလေးကမျက်လုံးရုပ်ပေါ်မှာမပေါ်ရင်ဘယ်မှာသွားပေါ်မျက်လုံးရုပ်ပေါ်ပဲပေါ်ရမှာဒါဖြင့် ဝိညာဉ်နဲ့နိုင်ရွာတွဲဖို့တပည့်ကြဝိညာဉ်နဲ့နိုင်ရွာတွဲဖို့ဆိုတော့သောတာရဏဆိုတာဒီဒကာဓမ္မတို့စက္ကန္တသောတာနာကန္နာသေဝနာကာယရဏမနာရဏလို့မရှိလားရှိတော့မနာရဏဆိုတဲ့စိတ်တော့ဒီဝိညာဉ်ပေါ်မှာသွားထပ်တပည့်ကြအဲ့တော့ဖတ်တော့ဝေဒနာဆိုတော့သူတို့နဲ့တွဲရည်ကြီးမနေဘူးလားဒါဖြင့်ခန္ဓာ၅ပါးပဲပြန်ရတပည့်ကြဒါဖြင့်ဒကာဓမ္မတို့မြင်တဲ့စိတ်ကလေးတစ်ခုကိုရှုလိုက် မြင်တဲ့စိတ်ကလေးမြင်တယ်ဆိုရင်မြင်တဲ့စိတ်ကလေးကဒီကနေပြီးဒီကလာမဲ့ခင်၅ပါးနဲ့ရှုလိုက်ရှုလိုက်တဲ့အခါကျတော့မြင်တဲ့စိတ်ကလေးကဖြစ်ပြီးဖြစ်တာပဲမှန်ပါဗျာဖြစ်ပြီးဖြစ်တော့ရှုလိုက်တယ်လေးကမဲ့မဖြစ်ဘူးအင်းဒါဖြင့်
ညနေဆုံးညစိတ်ကဖြစ်ဖြစ်ရှုတာကမှန်ပါဗျာအင်းဒါဖြင့်ဒကာရမတို့ဒီမှာဒကာရမတို့ဗျမစရိယမက်ကအကျင့်ဆိုတာဟုတ်ပါဘူးမှန်ပါဗျာနော်မက်ကလည်းနိဗ္ဗာန်သွားတဲ့ခရီးတယ်နိဗ္ဗာန်သွားတဲ့ခရီးမက်ခင်ဝင်နေရောက်မလားမှန်ပါဗျာကောင်းပြီဒါဖြင့်ဘယ်ဝိညာဉ်နာရင်ကြားတဲ့ဝိညာဉ်စိတ်ကလေးပေါ်ရင်လည်းဘာလို့ကြောက်လဲ အဲနှကောင်းနဲ့ကြားတဲ့ဝိညာဉ်နဲ့နှာနှကောင်းနဲ့နာနဲ့ဝိညာဉ်လေးပေါ်ရင်နာစိတ်ကလေးပေါ်ဗျာခင်ဗျားတို့နားလဲလားဖြစ်ဖြစ်ရှုကျင်တာရှုတပါးရှုငါးပါးပါတော့တာဗျာတပါးကြကဲတခါသွားလိုက်ပါဦးနဲ့လေယာပေါ်စားစိတ်ကလေးပေါ်လာတော့ဝိညာဉ်မှမဟုတ်လားသိပါဝိညာဉ်ပါပဲအဲ့ဒါလေလေယာပေါ်မှတ်မိရှုလိုက်ဗျာဘာတွေ့မှတင်မင်းပြောပြတွေ့တာကမဖြစ်ပါဘူး အဲကိုယ်ပေါ်မှာရရတဲ့ရန်တဲ့စိတ်ကလေးကောင်းတဲ့စိတ်ကလေးရှုလိုက်ကြတယ်ကားဝိညာဉ်ပဲအဲ့ဒါလေးရှုလိုက်ပြန်တော့အဲ့ဒါကဖြစ်ပြရှုတဲ့ဉာဏ်ကမှန်ပါဗျာဒီလိုရင်မနေဘူးလားမနေပါဘူးကောင်းပြီဝင်တဲ့ကကြံတွေးတဲ့စိတ်ကလေးရှုစိတ်ဝိညာဉ်ရှုလိုက်တာကြံတွေးပြီကြံတွေးတဲ့စိတ်ကလေးကရှိမရှိတွေးသားမှန်ပါဗျာကြံတွေးပြီရှိသေးရလားမရှိပါဘူးအဲ့လိုမရှိတာလေးကနေစား ဟုတ်တော့ပါဘောဒေနာနေဆန်းဆိုတယ်မရှိတာနေဆာသိတာပါဖြင့်မက်ကပြင်နေတော့ဩစိတ်တစ်ခုရှိရင်ခန္ဓာငါးပါးပါဝေဒနာတစ်ခုရှိရင်ပါဘာကြောင့်ပါရတဲ့တော့မဲတဲ့ခါကျတော့ဒကာရမတို့ရေယူခဲ့လို့ဆိုလို့ရှိရင်ဖြင့်ရေးကြည့်ယူလို့မရတော့ဩတွေကတော့ပါခဲ့ရမှာဖွက်ကတော့ပါရမှာပါရေယူခဲ့ပါဆိုတော့ရေးကြည့်ဘယ်သူမှမယူနိုင်ဘူးဖွက်တော့ပါရမှာမဟုတ်လား ဒီမှာလည်းစိတ်ရှိပါဆိုစိတ်တရားရုပ်ပါပါဘယ်နာရှိပါဆိုဝေဒနာတရားရုပ်တရားရောအကုန်ပါပြီးတကာလာနေတော့ဩဒါတွေကတစ်ခုရှိကုန်ပါတာပဲလို့ဆိုတာသဘောကျကောင်းပြီဒါဖြင့်တတိပ္ပံ၄ပါးတပါးရှိအကုန်ပါတယ်ဆိုတာကျင့်တတ်ပါတော့ဒါဖြင့်မက္ကဗျမစရိယာကျင့်သေးကြပါလားသေးကြတော့ဩဒီဥစ္စာမက္ကဗျမစရိယာကျင့်ကျင့်လိုက်တော့ လူမိုက်တွေကလည်းဆိုလို့ရှိရင်ဖြင့်မက္ကဗျမစရိယာကျင့်မကျင်ဘူးမကျင်တော့ကြောင့်အမောင်းတွေကလာပြီးအမောင်ဝိဇ္ဇာသင်္ခါရနဲ့ပဲမတော်ဘူးလေအဝိဇ္ဇာသင်္ခါရချုပ်သေးရလားအင်းလူမိုက်ကအမောင်းကလာရင်အင်းဒီဘုက္ခဝါကအမောင်းတွေကလာပြီးအလင်းဆိုတဲ့မဉဏ်ကြီးပေါ်လာဒါကြောင့်အာလောကဥဒ္ဒဘာတိဓမ္မစကြာကဘယ်နဲ့ဆိုတော့အာလောကမဉဏ်ကြီးတော်လင်းနေဥဒ္ဒဘာတိသင်္ချာဖြစ်ပေါ
the Baja. Come me do a lot of the body, so that all Bangaya Labi do Baja Bali. And then I go out of here so that she never. Adia Bali, Melo, Mere, Kajara, the Arama, Lumina, Lulima, Quere, the Asa Hoka. Where is she? Lumina, Lulima, Diago, Nale, Machidu. Lumina, Lulima, Dilo, Tucha, Dilne, Aluma, Badillo, Shin, Lumina, Lulima, would be there, Lupia, Swam. Lumina, Lumaga, Lulima, Chit, what a poker, Diablo, sooner. That's it, I will be honest. Lumina, Lulima, would be there, poker, Diao, Sorati, to Lulima, Chipla. Lumaga, Lulima, Chit, Wabi, Sura, Mazal, and Chito, put down there. Sagata Kulache, a little cooler bolare. Shamala, doesn't it? Pelgan Goromajiga, Lumina, Lulima, by two drums, so that the mood is an any horror. But mother is an any horror. Jamasaria, Megan, Abam, Boran, my Bora Tuluqua. The Baja, by Tulu. Come here, Abin. Megan, Abba, Bolare, Kajalisian, the Lulima. She by this and the Maripa. Mabaula, the Marie is a manchana. The Madangaba is a rather, the Marie is a mamiana, the Madangaba, manchana, the Madriga, Manta di Tara, the Mada Mariga, Mangu Vedigida, and the Mawabaga, Mangu Atuka. Sura did a manium bowl. Erega, Bamadra, she bring a paradi. Jimmy Villa, having you go, they got a solution. They got a maru, and a money among other bolada. The Baja, among Ajam Bola Ula. Come here, Abim. Come here, Dana, my sheet. Say, ah, you will be of your caramel. Chop you the boomshu. Mianzeke, Chiazeke, Nanzeke, Sazeke, Kuzik, Bobo Mayari, and a comeboya.
ကျန်စိတ်ကဒီပြန်ပို့ရှိသေးလားအဲ့ဒီစိတ်၆မျိုးကိုဒါခင်ဗျားတို့ပေါ်ရလက်ရှုပေါ်ရလက်ရှုလိုက်လို့ရှင်ဖြင့်အင်းပေါ်တဲ့စိတ်ကလည်းဖြစ်ပြဲအင်းရှုတယ်မကလည်းရှုခံရှုတယ်သဘောကလည်းမဲပေါ်တဲ့စိတ်ကရှုတယ်သဘောကမဲဆိုတော့ကဒကာရမတို့ဝိဇ္ဇာလားဝိဇ္ဇာလားကောင်းပြီဒါပြန်ဝိဇ္ဇာဖြစ်တော့ဝိဇ္ဇာဥဒ္ဓဘာတိလာပြီ ဖြစ်သေးဘူးလားဝိဇ္ဇာဥဒ္ဓဘာတိဘယ်ခင်ဗျားတို့ဓမ္မစကြာသမားမှာအာလောကဥဒ္ဓဘာတိဆိုတာဒါထပ်ဆိုတာရိပ်မိဗလားဝိဇ္ဇာနဲ့အာလောကရှင်းပြီနော်ကောင်းပြီဒါဖြင့်ဒီနေ့တော့ဖြင့်ဒကာဓမ္မတွေဒီတရားကိုသိမ့်ကြလို့နှစ်ဖြင့်တရားသိဖွင့်ကြလို့နော်နိဗ္ဗာန်ရောက်ပြောတော့မယ်ဒါသတိထားပါအခုမဂ္ဂင်၅ပါးဆိုတော့ရှင်းပန်းပြည့်သေးဘူးပြည့်ဗလားရှင်းပန်းပြည့်သေးလို့ရှင်အထ
ကိုယ်အင်္ဂါ၈ပါးဖြစ်သောမဲ့တိရတယ်အထင်ကြီးကိုယ်အင်္ဂါ၈ပါးဖြစ်သောတရားတည်းတယ်မဲ့ကောနိဗ္ဗာန်သွားကြောင်းလမ်းတော်မရှိဘူးအခုငါးပါးလည်းရှိမှန်ပါဘူးတပည့်ကြဂိုင်းတာဖြင့်မဲ့ကိန်း၈ပါးဖြစ်အောင်တရားဓမ္မတို့အခုဝိပဿနာမဲ့တိတဝိပဿနာမဲ့ဖြစ်ပြကိုယ်တိုင်မြင်တယ်ဝိပဿနာမဲ့တိမထဘာမထဘာဥပဿနာမဲ့ဖြစ်ပြတာမြင်တာပဲ ဖြစ်ပြမြင်တယ်ဆိုတာသိကြဘူးလားသိကြပါဘူးဒါဖြင့်ဖြစ်ပြမြင်တာဗာမက်ခေါ်ကြမှာကိုင်းဒါဖြင့်ကြက်ကြက်ရှုပေးပါတဲ့ဒီစိတ်ချောက်မျိုးကိုတရားဓမ္မတို့မြင်စိတ်ကြားစိတ်နန်းစိတ်စားစိတ်ကိုယ်စိတ်ကြံစိတ်ပေါ့ဗျာစိတ်ချောက်မျိုးလှဲပြီးခါလာရှုတဲ့ခါကျတော့ဒီစိတ်ကလေးတွေဟာတရားဓမ္မတွေတဏ္ဍာန်ပေါ်တဲ့အသက်ကလေးတွေပဲမဆုံးနိုင်ဘူးလားဒီသက်ကလေးတွေသေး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 သ
ကိုယ်လောင်းကိုမြင်ရတဲ့ခါကြလို့ရှင်းဖြင့်ကိုယ်လောင်းတင်နေတာတွေကိုမြင်ရတဲ့ဖြင့်ကြက်ကြက်ရှုပေးပါကြက်ကြက်ရှုပေးပါဆိုတော့ဒီလောင်းတွေကကိုရှိမှကြီးမသာချနေသလိုဖြင့်ဘယ်လိုဆိုကြမလဲကိုရှိမှမသာချသလိုဖြင့်နေတော့ဒကာဓမ္မတို့ခုနကရှုပ်နေတဲ့မက်ကင်ဒီပြောင်းသွားအဲမသာရင်မြင်တာမဟုတ်မသာမုန်းဖြစ်လားမသာရင်မြင်တာလားမသာမုန်းနဲ့မက်ကင်လား အခုနောက်ဥစ္စာကတော့ဒီအလောင်းတွေချပါများနေလို့မုံတဲ့မက်ခင်ဖြစ်ဒါကြောင့်ဒီကြတော့နိဗ္ဗာန်ညာထိုးတဲ့ဖြစ်ဖြစ်မြင်ပါများတော့မုံတဲ့မက်ခင်လားဖြစ်တပည့်ကြအေးဒါကြောင့်ဘုရားကအေးဝမေတ္တာရထာဗုဒ္ဓံသမဘိညာဓာတ္တပံယထာဗုဒ္ဓဉာဏ်ကတက်နံပါဟိအေးဝံပတ်တံဘိကဝိညာဏသမိမိနိဗ္ဗာန်တိတိဤကဲ့သို့မြင်ပါများလာလို့ရှိရင်ဝိညာဉ်မသားတွေကိုမုံလာတာပဲဟိဆိုပြီးမက်ခင်ငါဘာမု
ကျွန်တော်ကြည့်ပြန်မှာပေးရှုသူနဲ့တွဲနေရသေးတာကိုကာမမထုတ်နိုင်သေးပဲကိုကာမထုတ်နိုင်သေးသေးကာလပါလုံးနင်းသွားရောက်ဟဲ့ဆိုတာမှမလုံးနိုင်သေးသေးကာလပါလုံးမုံရနဲ့မျက်ရည်ကြလားငိုးနေရနေရရှုရှုတပည့်ကြရှုပေးပါတဲ့ကြောက်ကြလားကြောက်လဲရှုပေးပဲကြောက်လို့ခွဲလို့မမရသေးပဲကိုအဲမုံနဲ့ဆိုတော့ခွဲလို့ရမလားမရဘူးအဲမုံရနဲ့ပေးကြည့်နေရမှာပဲတခါကြွရ ဘာလို့ဒီတိုင်းတော့ဒါပြန်မုံနဲ့ညာနေမုံနဲ့မုံပေမဲ့လေခင်ဗျားတို့ဒီဥပဒနာထိုင်နေနေရာကထမဖြစ်နဲ့မုံပေစီမုံနဲ့ဆုံရအောင်မှာပဲမရောက်ပဲဘူးလားအဲရောက်လာတဲ့ခါကျလို့ရှင်ဖြင့်ကိုကမပြောလင်းရပါဘူးကိုကမတက်เสียရပါဘူးအော်ဒီဥစ္စာဒီကားလို့ရှင်ဖြင့်ဒီဒုက္ခတွေကြီးတာမရှိဘူးဣဒံဒုက္ခဣဒံဤစိတ်တို့ဤခန္ဓာခန္ဓာဖြစ်နေတာဣဒံဤတရားကဒုက္ခဒုက္ခသစ္စာပဲဣဒကံဒ
ဒုက္ခဆိုတာဣမြပဲဒုက္ခဆိုတာနေပြောင်းဆိုတာဒုက္ခမဟုတ်ဒါဒုက္ခအစေလို့သူကသူဝေဖန်လာတပည့်ကြားဣတော့ဒုက္ခနာတိဩဒီတဲ့ကြီးတဲ့ဒုက္ခမရှိဘူးဘုံးကျဆုံးရဲ့ချလာဣကဒုက္ခဒုက္ခဣမြပဲဣကဒုက္ခကတဏ္ဍပါဣမြဒုက္ခဆိုတာနှစ်နံပါဣတဲ့ဒုက္ခအကြီးမရှိဘူးဆိုတာက
Pian Jola, Ega Dukaga Jenamba. Doka Emia Vesraga. Did I see a Doka Mishibusra? Every Dona Banning, Dona Manyanet, Sumbe Chalayan, Megan Shiba Pila. You didn't have any shaving up when you chop one in a goa, Kanangava, yup. When you dog, no woman can have a goya. When you dog, I got a win and a drop at the benefit. Yawara, Nagurunga. The Megan Shabaga. The Adiri Mombi, the Adiri Junior, the Gari Junior, the Guru, Junior Yogi Ma. The Garamari, Doka, do it the Ella. Doka, my dear, go do the Dema, Benefila. Oh, Naguga, Doka there. Doka, Virginia, Imia Doka. Iga doka, doka imya lobe, dira doka mishivu surajia. Aku nga she, nyao mawe, hori nyao mawe, biyaukwa. Biyaukwa. En, kone nga she, no? Aku bana nero. Dane, dinya hara gara maru, senda, ayena nga, doka bese. Aku do, bese nero, so, doka mishide bese. Kone nga bebe le. En, aku do, dinya bebe kudo wale. ดุขะเวแห่ตรงนั้นทุกข์ปั้นชาเนี่ยอีกาทุกข์ทุกข์อิญญะเวตบะจ๋าอีเดจีเดทุกข์ไม่ใช่สรแล้วดูทุกข์ปั้นชาปั้นชาได้อสงจ๋าတော့โหดิทุกข์นี่ก็ฉုပ်ตัวတော့ทุกข์ไม่ใช่เลยเวดูแลมะแลกูล่ะแลนี่တော့ทุกข์ไม่ใช่ดาดินิพพานตบะจ๋าคนนึงอ่ะปั้นชาดาดิก็เลยสินทุกข์ปั้นชาขันธ์อะไรก็ทุกข์เทศน์ အခုချုပ်သွားတာဒုက္ခမရှိတာကအင်းမြင်တာကမရတဲ့စာဆိုတဲ့ပြင်ဒီသူနောက်ကလိုက်မယ်တရားဓမ္မတို့ဒိဋ္ဌိဝိဇိကိစ္စလားလာသေးရဲ့အင်းဒိဋ္ဌိဝိဇိကိစ္စတွေမလာတာကတရားဓမ္မသမှုရသေးတာပါမသေးဘူးလားအဲဒီတန်းရှုရှုပါများလာလို့ရှင်ဤကဒုက္ခဒုက္ခအိမြပဲဒုက္ခတဲ့ဤဒုက္ခတဲ့ကြည်တာမရှိဘူးရှင်ဖြတ်ဆိုချုပ်ပါမချုပ်ပါနဲ့ဆိုလို့မရဘူးမရပါဘူးတပည့်ရ ဒါပြန်ချုပ်သွားတာကဘာသစ္စာအဲချုပ်သွားပြီလို့သိတာကအဲမဂ္ဂသစ္စာပြီးရင်တခါတည်းတခါရမတို့ဒီမဂ္ဂင်ရှိပါလို့သူလည်းသင်္ခါရတရားမျိုးချုပ်ပြီးဒီနေရာမှာဖိုးပေါ်လာဖိုးပေါ်လာတယ်ဆိုတာဗန်တီးပြီဒါကချုပ်တော့မှာမဟုတ်ဘူးမသိဖိုးပေါ်လာတာပဲဖိုးပြီးတဲ့ဒီနောက်ကဒီချိန်မှာဒါနိဗ္ဗာန်ပဲဒါနိဗ္ဗာန်ပဲဆိုတော့မဟုတ်ဘူးဟာလေသူနိဗ္ဗာန်သူမြင်တယ်သူများမပြောနိုင်ဘူး နောက်ကြတဲ့အချိန်လေးကြာသွားတော့မှသူဆင်းကျင်တယ်ဖွင့်နေကမြင်ခဲ့တာတွေဘာပါလိမ့်မလဲ။အော်ဒုက္ခရောက်တဲ့နိဗ္ဗာန်ဆိုတာဒါပါလား။ဆိုဆင်းကျင်တဲ့ဝိသီတွေဆင်းကျင်တဲ့စိတ်တွေပေါ်ပြီးဦးလား။အဲ့ဒီပေါ်တဲ့အချိန်မှာထပြီးကျုပ်တော့ကိစ္စပြီးခဲ့ပြီဆိုတော့နောက်မှပြောနိုင်။ဒီအတွက်မှာတော့သူဟာသူတင်ယင်ထဲမှာမက်လာလို့အေးတာရယ်ဟိုလာလို့အေးတာရယ်ဆင်းကျင်လို့အေးတာရယ်။ ဒီတော့ကြက်ဖက်လာတယ်။ဒီပြန်တော့ဘာမှမလာဘူးဆိုတာသဘောကျ။ဒါပြန်ဒကာရမတို့ဟာရိယသူတိတရမက္ကဒသနိနသန္တပတ်သောဟာရိယသူတိတရမက္ကဒသနိနနှလုံးနဲ့ငြင်းငြင်းလက္ခဏာရှိသောမက္ကဒေသပေါ်မှသာလျှင်သန္တပတ်သောခုနကဒိဋ္ဌိဝိသေသငြင်းပြီးဟောတိဖြစ်။ဝန်းထဲမှာအေးပြီးဒကာရငြင်းသွားတဲ့ဥစ္စာဒီအင်းငြင်းသွားတာဒီဒကာရမတို့ခုနကကိလေသာဒိဋ္ဌိဝိကိလေသာဝိသေကကိလေသာ အပယ်လေးပါရောက်စေတတ်တယ်လောဘဒေါသကိလေသာတွေအကုန်ချုပ်ဒါကြောင့်ဝန်းထဲမှာအေးသွားရမယ်ရှင်းမလားဒါပြန်အချုပ်သွားတာကနိရောဓဒေသအဲအချုပ်ကိုသုံးလေးကဆက်မြင်နေတာကမဂ္ဂဒေသသဘောကျရင်ထဲမှာအေးသွားတာကကိလေသာသေးတာသဘောကျကောင်းပြီဒါပြန်မြင်တာကမဂ္ဂဒေသသွားဖြစ်ရှင်းပြီနော်ခုနကပိုင်းခြားခံရတာကဒုက္ခဒေသ ဒါပြန်အပိုင်းခြားခံရတာကဒုက္ခဒေသပိုင်းခြားခံပြီးပျောက်ပြက်သွားတာဒုက္ခမရှိတာကမြင်တာကဘုရားဘုရားဝန်းနဲ့အေးသွားတာကမြင်ပါဗျာသမှုရိယသေးတာဒိဋ္ဌိဝိသေသာပယ်သွားစေတဲ့တရားတွေသေးလို့အေးရတာရိမ့်မေးမလားအဲ့ဒါဒီကားလို့ဆိုရင်ဒကာဓမ္မတို့နောက်ပရိသေတွေလာသေးရလားဒီကံမျိုးလေးကလာရင်နောက်ပရိသေတွေအကုန်ကုန်တဲ့အတွက်ဒါလူလိမ်မှာမောင်းနေရလာပြီးအလင်းရောက် ไม่อยากได้หรอกเตชะล่ะแกยังนี่ดีทินต่อจ้ะ